အခုပြည်သူတွေကိုတတ်ထဲဝင်ခိုင်းနေပြီလေတဲ့မင်းတို့ဘာကူညီနိုင်လဲမင်းလမ်းမှရဲတာကိုငါအံ့ဩတယ်တိလာအဲ့လိုပြည်သူတွေကိုအတ္တမလှုပ်ပြီးတော့နော်အာနာတိန်းထားတော့ငါတို့ကပြည်သူတွေနဲ့အတူတူနော်ဟဲ့ဒီတော်လှန်ရေးကိုဆင်နွှဲနေတာလေအဲ့တော့ဘာကူညီနိုင်လဲဆိုတော့စကားလာမေးတယ်ဆိုတော့မင်းတို့ငါတို့ဘယ်လိုရှင်းပြရမလဲဟုတ်လားမလားခွေးနားလဲအောင်လူကရှင်းပြမတတ်ဘူးနော်ရှင်းလားအဲ့တော့ဒီတော်လှန်ရေးမှာရှင်းရှင်းလေးပဲနော်မင်းတို့လုံနိုင်ရင်လုံမလုံနိုင်ရင်ဘေးမှာကြောင်မှာအမီးခွေပြီးအိတ်နေနော်ရှင်းနေမလားအဲ့ဒါရှင်းတာမရှိတော့ဘူးငါတို့လုံနိုင်တော့ငါတို့လုံနေတယ်တချို့ရှိသေးတယ်အောက်မှာမှန်ထားတာကောင်းနေနော်မင်းရှိတဲ့မှာအဲ့လောက်တတ်တိကောင်းရင်မင်းရှိတဲ့မှာသွားတိုက်ပါလားတဲ့လာခဲ့နော်ငါအခုလုံနေတဲ့ Union Brother တလတာထောက်ဖို့အတွက်ဘလောက်ရှာပေးနိုင်တယ်အဲ့ဒီနေရာမှာလာတောင်းဝင်ယူပြီးတော့လာရှာပေးထောက်ဖို့နေရာကိုလာလို့အဲ့လိုလာလို့ဆိုရင်ငါသွားတိုက်မယ်ရှင်းမရှင်းလားနော်အဲ့လိုလုံမနိုင်ပဲနဲ့အဲ့လိုစကားမျိုးလာပြောတဲ့ကောင်ဆိုရင်တော့ကိုစောက်စင်ကိုကိုတီးပေါ့တဲ့ပြောတာအဲ့ရှင်းရှင်းလေးပဲဘယ်နေရာမှာစောက်စင်မရှိပဲဝင်ဟောင်းနေတဲ့ကောင်ဆိုတော့ကိုယ့်ကိုတဘောပေါက်ရှင်းလားနော်ငါတို့ကနေရာမရွေးဘူးတော်လန်ရင်းအတွက်ဘယ်နေရာကပို့လို့လို့ရှိရင်တော့ပို့အကျိုးပြုမယ်လို့ပြောလိုက်အချိန်ပြီးအဲ့နေရာလုံမယ်တကောလုံးဘုံတက်ပြီးတော့မင်းအောင်လိုက်အရှိခုံချခိုင်းအောင်မလားခုံချရဲတယ်လာခဲ့အပေါ်မပြောဘူးတိလာစောက်ပို့တွေမပြောဘူးတော်လှန်ရေးအတွက်အကောင်းဆုံးနေရာကပဲလုပ်တယ်ငါရှိတိုင်းမှာတွားတိုက်လို့ရဲဘော်တယောက်တိုးယုံဝင်ဖတ်တင်မယ်နော်အဲ့ဒီအပြင်တော်လှန်ရေးအတွက်ဘာမှအကျိုးမပြုဘူးဒါပေမဲ့အခုလိုမျိုးတီပတ်မှာနေပြီးတော့ထောက်ဖို့အလုပ်လုပ်တယ်တလကိုခွေးပြစ်ဖို့ကြည်ဖို့ဘလောက်ရှာနိုင်တယ်အဲ့ဒါပဲကြည့်အဲ့တော့တော်လှန်ရေးအတွက်နေရာမရွေးဘူးပေါ်လုံနိုင်တဲ့နေရာကိုပဲအဓိကနေရှင်းလားအဲ့တော့ပါဇက်အာရှောင်းနေတာမဟုတ်ဘူးနော်လောလောဆယ်မှာထောက်ဖို့နေရာကနေထားတယ်အွန်လိုင်းကနေအတုံးပြုတ်ပြီးတော့ငါတို့မှတောင်းဝင်ယူပြီးလုံနေတယ်အဲ့တော့အွန်လိုင်းကနေစီးတုံးမယ်လှုပ်ဆော်မယ်ဒါပေမဲ့အဲ့ဒီစီးယုံလှုပ်ဆော်တဲ့နေရာမှာမဟုတ်တာမမှန်တာမတရားတာမပါစေရဘူးဟုတ်မှန်တာပဲဖြစ်စေရမယ်နော်ငါတို့ပြောလိုက်တဲ့တင်းငါတို့ပြောလိုက်တဲ့စကားမဟုတ်မှန်မှန်တာပိုင်အချိန်ပြေးလာခဲ့တောင်းဝင်ပြေဝယူရှင်းလားအေးအဲ့ဒါမင်းတို့ဖုတ်ခွေးတွေငါတို့တိုက်လို့မရတာအဲ့ဒီအချက်ပဲနော်နောက်ထပ်လဲ Union Brother ဆိုတာတက်နဲ့လှော်လို့မရရင်ရွက်နဲ့လှော်မယ်တိလားဒီလားစည်ရင်ရှင်းတန်းကိုကြည့်ဘတ်တန်းကြော်တယ် Union Brother စည်ရင်ရှင်းတန်း Union Brother ပေ့မှာဝင်ကြည့်အဲ့တော့မင်းတို့အဲ့လိုငါ့ကိုဝင်ပြောမယ်ဆိုရင်လာခဲ့နော် Union Brother ရဲ့ဥဆောင်တဲ့နေရာမင်းတို့ပြောရင်တော့ခေါင်းဆောင်ပေါ့ကွာအဲ့ဒီနေရာကိုငါလွှဲပေးမယ်ချိန်တဲ့လူလာခဲ့နော်ငါရှေ့တန်းတွားနေမယ်တဘောပေါက်လားတဘောပေါက်လားပါဇက်ပြောနေလုံနေတာမဟုတ်ဘူးရှင်းလားဖုံဖုံဝါတဝဆိုတဲ့ဗီဒီယိုဖိုင်စပါးကင်းထဲမှာခွေးမသာထပ်ွားတဲ့ဗီဒီယိုဖိုင်တွေ့ရမလားအေးအဲ့ဒီဗီဒီယိုရိုက်ထားတဲ့ကလေးတွေကငါတို့ Union Brother ထောက်ပံ့လိုက်တာအဲ့လားတဘောပေါက်တယ်မလားအဲ့တော့ Union Brother ကပါဇက်ပြောနေမလို့ဘူးတော်လှန်ရေးကိုတောင်းဝင်ယူထားတဲ့အပိုင်းကိုတောင်းဝင်ကြည်ပုံအောင်လုပ်တယ် Union Brother ကထောက်ဖို့နေရာတောင်းဝင်ကြည်ထားတယ်ထောက်ဖို့ဆိုတာကြည်ရအောင်ရှာရမယ်ရိတ်ခါရအောင်ရှာရမယ်ဒါပဲအဲ့ဒီနှစ်ခုပေါ်မှာပဲဇောက်ချပြီးလုပ်တယ်တောင်းဝင်မကြည်လာပြောနောက်ဟိုဘက်ကဒီဘက်ကပြောတာနော်ဒီတော်လှန်ရေးဘက်ပါလို့ပြောတဲ့လူတွေအမေတားတပီးပါလို့ပြောတဲ့လူတွေနော်တိုက်ခိုက်နေတာတပုံကြီးအမှန်တရားဖော်ထုတ်တာလို့ဘာလို့ Union Brother အမှန်တရားဖော်ထုတ်ဖို့လာတာမဟုတ်ဘူးတော်လှန်ရေးလုပ်ဖို့လာတာနော်လီလိုလိုမှုလိုလိုထီးလိုလိုဟိုဟွာလိုကြောင်းလိုလိုမလုပ်ဘူးတိလာအမှန်တရားလိုက်ဖော်ထုတ်ဖို့လောကမှာအမှန်တရားဖော်စီဖွက်စီထားတာမဟုတ်ဘူးတော်လန်ရေးလုပ်ဖို့ဖွက်စီထားတာတလောကလုံးဖြစ်နေတဲ့စောက်ပြက်တနာတွေမလိုဘူးရှင်းလားအဲ့တော့တလောကလုံးဖြစ်နေတဲ့ပြက်တနာတွေ Union Brother ကမတိဘူးမတက်ဆိုင်ဘူးစိတ်လည်းဝင်စားဘူး Union Brother လုပ်မှာဒီဇိုင်းမက်မက်လုပ်မှာတော်လန်ရေးအဲ့ဒီတော်လန်ရေးမှာဘယ်အပိုင်းကတာဝန်ယူထားတယ်ထောက်ဖို့အပိုင်းကတာဝန်ယူထားတယ်ရတဲ့ငွေကြေးရှင်းတဲ့တဦးတယောက်ချင်းစီနာမည်ရှင်းပြတယ်ဒီလူတွေလူထားတဲ့ငွေဟာဒီမှာဘလောက်ရတယ်ဒီဘွဲတွေကိုချပေးတယ်ဟာဒီမှာလအတိုင်း Union Brother ရှင်းတဲ့ရှိတယ်အဲ့တော့ Union Brother ကိုဟောင်းမယ်ဆိုရင်စည်ရင်ရှင်းတဲ့လေးကြည့်ပြီးမှဟောင်းနော်ဘယ်လကငါထည့်ထားတာဘလောက်လာခဲ့ Union Brother ပေးတဲ့ဝင်ရှာပေးလို့ရတယ်နော်အဲ့တော့တော်လှန်ရေးဘက်ကပါလို့ပြောပြီးတိုက်ခိုက်နေတဲ့ဟာတွေအလုံးဝအများကြီးလိုချင်တယ်တဲ့တချို့ကစဉ်းစားလို့မတတ်ဘူးတိလားတလက်စာတဲ့ပြောရတာနော်ဖို့ခွေးကိုစုံမရင်းနဲ့နော်
ဟိုဒေါင်းရောင်ဆောင်တဲ့ခွေးတွေကိုလည်းတခါတည်းပြောတာနော်အလှငွေတားလို့ညင်စဉ်းစားမသက်ဘူးငါတို့ကတော့ရှင်းရှင်းပြောရင်အလှငွေအများကြီးရလို့ရှိရင်ပင်ပန်းတယ်ကွာစိတ်ရှုပ်တယ်ဒါပွင့်လင်းဝင်ခံတာနော်ငါတို့ရတာမဟုတ်တဲ့ဟာကြီးကိုအေးကိုစီနော်ကွီးစီတရတိတနတ်အများကြီးရောင်းရတယ်ဆိုရင်တော့ဒါဆိုဝမ်းတာတယ်ငါရတာကိုအိပ်ပစံဟုတ်တယ်မလားအဲ့တော့တော်လိုင်းဘက်ကပါဆိုယူနီယံနဲ့ယူနီယံဗရန်ဒအလှငွေတားရလို့မနာလို့ဖြစ်ပြီးတိုက်ခိုက်နေတယ်ဆိုရင်တော့နားလေလို့မရဘူးမင်းတို့ဘာကြောင့်အဲ့လောက်မနာလို့ဖြစ်လဲမင်းတို့ရလို့လားလို့ပြန်မေးရမယ်ဟုတ်တယ်လေဒါရှင်းရှင်းလင်းလင်းပြောတာငါတို့ကတော့အလှငွေများရင်စိတ်ရှုပ်တယ်ဘာလို့ဆိုတော့တဦးတယောက်ချင်းစီကိုလက်ခံရတယ်စည်ရင်တွင်းရတယ်ဂုံစုမတန်းပြန်ချပေးရတယ်ပြီးရင်ရှင်းတဲ့ပြန်ထုတ်ပေးရတယ်အိုးဒီလူတယောက်အလှငွေလာအပ်ဖို့ရေးအဖွဲ့အတွက်အရန်လှုပ်ရှုပ်တယ်ဟုတ်တယ်မလားအဲ့တော့မေတ္တာပါလို့ပြောပြီးတော့လက်ငါးချောင်းအိတ်ထဲထောင်ပြီးတော့လက်သုံးချောင်းထောင်ပြီးတော့လက်ငါးချောင်းနဲ့အိတ်ထဲဖြဲထည့်ခြင်းနဲ့ဆိုရင်တော့အလှငွေတွေတအားရဖို့အတွက်သူများကိုတိုက်ခိုက်ရင်တိုက်ခိုက်လိမ့်မယ်ယူနီယံဘရာဒါလူကြီးကရင်မခေါ်ဘူးအဲ့တော့ယူနီယံဘရာဒါအလှငွေလိုချင်တယ်ဆိုရင်လည်းလာယူပြဒါပေမဲ့တခုတော့ရှိတယ်ရှင်းတန်းနဲ့တော့ယူနီယံဘရာဒါထုတ်ပြန်ပေးလို့ရှင်းတန်းထုတ်ပေးဖို့ဟုတ်တယ်မလားနော်ဒါကြောင့်မလို့အများပြည်သူလည်းတလက်စာလည်းပြောခြင်းနဲ့တော်လှန်ရေးနဲ့ပတ်သက်လို့ဘာအကြောင်းနဲ့မှစိတ်ဓာတ်မကြပါနဲ့ကျွန်တော်တို့ကိုလည်းမယုံပါနဲ့အဖွဲ့အစည်းတိုင်းကိုမယုံနဲ့ခမားတို့စိတ်ဓာတ်မကြနဲ့တော်လှန်ရေးကိုလုပ်အဖွဲ့အစည်းတိုင်းကိုမယုံနဲ့စီစစ်တေချာတဲ့အဖွဲ့အစည်းမှကိုယ့်ရဲ့ထွေးနှက်စာကိုထည့်ရှင်းနေနော်ရှင်းရှင်းလေးပဲကျွန်တော်ကိုယုံပါလို့လည်းမပြောဘူးသိလားအဲ့တော့အချင်းချင်းတိုက်ခိုက်မှတော်လှန်ရေးလုပ်ရမယ့်အလုပ်မျိုး Union Brother ဘယ်တော့မှမလုပ်ဘူးဒီလာယူနီယံဘရန်ဒါတိုက်ခိုက်မှာဒီစစ်အာဏာရှင်နဲ့စစ်အာဏာရှင်ဘက်တော်ရှင်ဘက်တော်သားတွေကိုတိုက်ခိုက်မှာအချင်းချင်းမတိုက်ခိုက်ဘူးအဲ့တော့အချင်းချင်းတိုက်ခိုက်မယ်ဆိုငါဟိုဘက်ကရက်ွက်ကပါလို့ကိုယ့်ကိုတတိရှိရှိဝင်ခံလိုက်ရှင်းတယ်မလားအဲ့တော့ဘာအကြောင်းနဲ့မှစိတ်ဓာတ်မချနဲ့ကိုရှောက်မဲ့လမ်းကိုရှောက်ငါတို့တော်လှန်ရေးတက်မရှိရွက်နဲ့လောရမယ်အဲ့ဒီစိတ်ဓာတ်ကိုမွေးဒီလားကိုစီမရှိလဲဟဲ့ဒီတော်လှန်ရေးကိုရအောင်ရှောက်ကိုမိုင်ကယ်မရှိလဲဟဲ့ဒီတော်လှန်ရေးကိုရအောင်ရှောက်ဘာဖြစ်လို့လဲငါတို့နိုင်နေတဲ့တော်လှန်ရေးပါပါတွေးခွဲတဲ့ဟာတွေထူထူတွေးခွဲတဲ့ဟာတွေတခုမှစိတ်ဝင်စားနဲ့တိလာတော်လှန်ရေးကိုအကောင်းဆုံးဖြစ်အောင်ရှောက်ဘဒူးမှလုံးမဲ့လူမရှိရင်ငါလုံးမဲ့ဆိုတဲ့စိတ်နဲ့မွေးပြီးရှောက်ပြားရှင်းတယ်မလားနော်အဲ့တော့အခုကစပြောတာတော့ဖုတ်ခွေးတွေကိုပြောတာပြောရင်းပြောရင်းနဲ့ဟိုဒေါင်းခွေးတွေပဲရောက်သွားတယ်နော်အဲ့တော့မင်းတို့ဖုတ်ခွေးတွေလည်းပြောလိုက်မယ်မင်းတို့ဖုတ်ခွေးတွေအတွက်ကြိုက်တယ်လို့ဟောင်းနေဝင်ချိန်ရောက်နေပြီမင်းတို့မမီတော့ဘူးပြီလားဘာပဲဖြစ်ဖြစ်မင်းတို့ဖုတ်ခွေးတွေအတွက်မမီတော့ဘူးငါအကောင်းပြောတာပြီလားအဲ့တော့မင်းတို့ဟိုတည်င်းအတူအထွာလေးရလိုက်ဟိုဟာဒီလိုက်အဲ့မှာအမင်းနှံ့ပြီးတော့ပြောမနေကြနဲ့မင်းတို့ဖုတ်ခွေးတွေနေဝင်ချိန်ရောက်နေပြီနော်မင်းတို့အမဲ့လင်တွေတောင်မှလှုပ်မနိုင်တော့တာမင်းတို့ဖုတ်ခွေးတွေအစင်အဝေးကြီးရှင်းလားအဲ့တော့တော်လှန်ရေးကမကြခင်ပွဲသိမ်းလိုက်ပြီလားကိုစခွက်ကိုရှာထားเนาะကိုအမီးခွေအိတ်ကမဲ့နေရာကွက်ကိုရှာထားသိလားဟုတ်ကဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะဗီဒီယိုအစားအဆုံးကြည့်ပြီးအတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့နောက်ဗီဒီယိုတစ်ပုဒ်သတင်းတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမယ်เนาะ